Google ကင်မရာနဲ့ GoPro ကင်မရာတို့ပူးပေါင်းပြီးကင်မရာစနစ်တွေအဆင့်မြင့်တင်ထုတ်လုပ်လိုက်တဲ့အကြောင်းကိုလည်းအခုလိုပဲရှုစားကြရမှာဖြစ်ပါတယ်ရှင် The third and final thing Google ကင်မရာနဲ့ GoPro ကင်မရာကင်မရာတို့ပူးပေါင်းပြီးကင်မရာ16လုံးကိုတစ်ခါတည်းသုံးပြီးရိုက်နိုင်တဲ့စနစ်တွေနဲ့Google software ကိုသုံးပြီး360 degree ရိုက်နိုင်ကြောင်းကိုကြေညာပြီးတဲ့နောက်မှာ GoPro ရဲ့ share ဈေးက900ခန့်လုံးတက်သွားပါတယ်။ GoPro ရဲ့အုံနောက်မှာတက်တဲ့ကင်မရာတွေ၊ကိုယ်ပေါ်မှာတက်တဲ့ကင်မရာတွေဟာစွန့်စွန့်ဆဆအားကစားသမားတွေကြားမှာနာမည်ကြီးပြီး Google ရဲ့ Gem ဆိုတဲ့နည်းပညာအသစ်နဲ့ပေါင်းပြီး360မြင်ကွင်းကျယ်ကိုရိုက်နိုင်ပြီဖြစ်ပါတယ်။ Google ကုမ္ပဏီရဲ့ကုန်ပစ္စည်းစီမံခန့်ခွဲမှုဆိုင်ရာဒုဥက္ကဋ္ဌကလေးဘာဗာက GoPro ကင်မရာက360 degree မြင်ကွင်းကျယ်ရိုက်နိုင်တဲ့ကင်မရာတွေကိုရောင်းချဖို့စီစဉ်နေပါပြီ။လူတွေကိုအံ့ဩဖွယ်ကောင်းတဲ့အတွေ့အကြုံတွေရိုက်နိုင်အောင်လုပ်ဆောင်နေတာပါ။အဲ့ဒါအပြင်ကင်မရာ16လုံးကိုတစ်ခါတည်းဘက်စုံရိုက်နိုင်တဲ့စနစ်ကိုတီထွင်ထားရလို့ဆိုပါရတယ်။ Google ကအဲ့ဒီ GoPro ကင်မရာတွေကို American ပြည်ထောင်စု San Francisco မြို့တီထွင်သူတွေရဲ့အစည်းအဝေး Developer Conference မှာမေလ28ရက်နေ့ကမိတ်ဆက်ခဲ့တာဖြစ်ပါတယ်။ဘယ်အချိန်မှရောင်းချမယ်ဆိုတာကိုတော့မကြေညာသေးပါဘူး Google ကဓာတ်ပုံ application တစ်ခုကိုမိတ်ဆက်ခဲ့ပြီးအသုံးပြုသူတွေကဓာတ်ပုံတွေကိုပြင်ဆင်သိမ်းဆည်းနိုင်မှာပါအဲ့ဒီ application ကိုတော့နောက်လမှရောင်းချဖို့ရှိပြီးအသုံးပြုသူတွေရဲ့ဓာတ်ပုံတွေ video အများအပြားတွေကိုကန့်သတ်ချက်မရှိဘဲအခမဲ့သိမ်းဆည်းနိုင်မှာဖြစ်ပါတယ်အဲ့ဒီမှာသိမ်းဆည်းထားတဲ့ဓာတ်ပုံတွေကိုလူမှုကွန်ရက် media တွေဖြစ်တဲ့ Twitter တို့WhatsApp တို့မှာအလွယ်တကူတင်နိုင်အောင်ပြုလုပ်ပေးမှာပါ We built an entirely new experience ဒီအစီအစဉ်သစ်တွေကြောင့် Google ရဲ့ share ဈေးနှုန်းကတော့ပြောင်းလဲမှုမရှိပါဘူး Google ရဲ့ share ဈေးနှုန်းက American dollar 954 dollar ရှိပြီး GoPro ကတော့ 6.6 ရာခိုင်နှုန်းတိုးတက်သွားက American dollar 56 dollar ရှိတာဖြစ်ပါတယ်ရှင်